ဒီမှာဒီမှာဒီနိုင်ရေးကိုလှုပ်ရင်းနဲ့ပရိတ်တောက်မိမောင်ထုတ်ပြခဲ့တယ်အဲ့တော့ကိုရင်မကောက်မြန်မာပြည်သူပြည်သားတွေအားလုံးဒါဒီဥကြောသူရဲ့မိမောင်ထုတ်ပြမှုနဲ့ပရိတ်တာစိတ်ဓာတ်လေးတွေဝင်သွားကြတာဒါတူတော့အကျိုးပေးမှာပါပုံမပြနိုင်တဲ့အဲပီတီမျိုးတွေခံစားပါ အဲ့ဒါတော့အဓိကပါဗျာလှုပ်ရှားတော့ဘာမှမရှိရင်ပရိဒ်တာဒါပရိဒ်ရမှာမှာဥကြောသူကလည်သူလည်ပါတီထောင်မဲတဲ့သူ့ပါတီကကျွန်တော်ဝင်ရတယ်ဆိုတော့ပါတီလဲဆိုမတပါတီပါတယ်နကိုရဲကဝင်ပြီးသားပဲမတပါတီပဲအတုပါတီတွေပို့တယ်ကိုဘက်မှာဒါအမြတ်အမြတ်ပဲနာရေးပို့ရတယ်လူတွေရဲ့ကျွန်တော်ရဲ့ခွန်အားနဲ့ခန္ဓာကိုယ်ခွန်အားနဲ့နာရေးလေးတွေမပြတ်တမ်းပို့တယ် ဥကြောသူနဲ့အတူတူပို့ပြပါတယ်အဲ့ဒီအပြင်နောက်စိတ်ပိုင်းဆိုင်ရာပရာဟိတဆိုတာကျွန်တော်ဆရာတော်ရှင်စန္ဒတိကဟောတာလူတွေရဲ့အုံနောက်ဖွင့်ပြဖို့တိုးတက်ဖို့အသိဉာဏ်လေးပွင့်လင်းဖို့ဟောစာရေးသားလိုပဲဖြစ်စေဟောပြောလိုပဲဖြစ်စေလှုပ်ပေးတာဟာဒါစိတ်ပိုင်းဆိုင်ရာပရာဟိတလှုပ်ခြင်းဖြစ်ပါတယ်တဲ့အဲ့တော့ အဲ့လိုဥကြောသူနဲ့အတူဟာစာပေဟောပြောပွဲတွေလည်းဟောခဲ့တယ်ဒါပေမဲ့ဥကြောသူကတော့စာတွေရေးပြီးတော့စာအုပ်လေးတွေထုတ်ပြီးတော့ပရိတ်တာလုပ်နိုင်တယ်ကျွန်တော်တော့စာရေးသားမှုကတော့အသိမရှိသေးပါဘူးဟောပြောတယ်ကိုယ်တိုင်လှုပ်အားပေးတယ်ပေါ့အဲ့တော့စိတ်ပိုင်းဆိုင်ရာပရာဟိတကိုယ်တိုင်အဲ့လိုအတုပါတွေပို့ရတဲ့တော့လူတူတယောက်ရဲ့စိတ်ကိုပြုပြင်ပြီးတော့တိုးတက်သွားမယ်အသိဉာဏ်ပွင့်လင်းသွားမ
ကိုယ်တိုင်မကအောင်မြန်မာပြည်သူပြည်သားတွေအားလုံးဒါဒီဥကျော်သူရဲ့မိမောင်းထုတ်ပြမှုနဲ့ပြိုင်တာစိတ်ဓာတ်လေးတွေဝင်သွားကြတာဒါတူတော့အကျိုးပေးမှာပါပုံမပြနိုင်တဲ့အဲပီတီမျိုးတွေခံစားပါ ပြည်သူကြီးတွေအမှန်ဒီမှာဘာလို့လဲဆိုတော့ဟိုဆရာဆိုပြီးပြောတော့မြန်မာပြည်သူကြီးတွေကျွန်တော်တို့အနေနဲ့ကျွန်တော်တို့အနုပညာချစ်တယ်လို့ကျွန်တော်တတ်နိုင်တဲ့အနုပညာတော့တည်တဲ့ပရိဒါအလုံးများနဲ့ဟောအချိုးပြုလုပ်ငန်းတွေလှုပ်ဆောင်သွားမှာပါလို့ပြောကြလို့ပါတယ်